င့်အစိုးရကယဟန်တန်ဃာတော်တွေရဲ့နိုင်ငံကူးလက်မှတ်ရှောက်ထားမှုနဲ့တက်တန်းတိုးပြုလုပ်ခြင်းတွေမှာကန့်သတ်မှုတွေပိုလာတာကြောင့်တန်ဃာတော်တွေအနေနဲ့အကြအသေးဖြစ်နေတယ်လို့သိရပါတယ်။ဒီမှာဆင်းရပြီးမှပဲအခုဒီဒီသာဘာညာဒီဘာထောက်ခွင့်ပေးရမယ်လို့သူတို့အဲ့ဒီလိုချက်လိုက်တာနဲ့ပြီးတော့အခုဒီထောက်ခံချက်တွေပေါ်နိုင်ငံရေးကိစ္စချင်းကြောင်းတို့အဲတန်ခါနာရကလေအစစ်စစ်မြို့နယ်တွေကနေပြီးတော့ဟိုနိုင်ငံတော်အဆင့်အထိကိုထောက်ခံချက်တွေပြည်စုံမှအဲ့လားတော့မှပဲတော်တော်ကြီးရှားပါတယ်။ပြီးပရောက်တန်ခါတော်တပားကလည်းမိမိတို့အနေနဲ့ရခင်ကလို့မဟုတ်ပဲတင်ပြရတဲ့အထောက်ထားတွေပိုများလာကြောင်းကိုအခုလိုရှင်းပြပါတယ်။ Passport Visa တိုးဖို့တက်တန်းတိုးဖို့ဆိုလို့ရှိရင်ဥမာဆိုပါဆိုသက်ဆိုင်ရာနိုင်ငံတနေကန်နေပြီးတော့ထောက်ခံတဲ့စာသို့မဟုတ် invitation letter sponsor ခေါ်တဲ့စာတစ်ခုကိုပြရမယ်ပေါ့။နောက်တစ်ခုကသက်ဆိုင်ရာနိုင်ငံတနေကန်မှာရှိတဲ့တက္ကသိုလ်မှာကျောင်းတက်နေတဲ့အထောက်ထားသို့မဟုတ် admission ရှိမှရရမယ်ပေါ့။နောက်တစ်ခါသက်ဆိုင်ရာနိုင်ငံမှာရှိတဲ့ဟိုမြန်မာတန်ရုံးရဲ့ထောက်ခံချက်အဲ့လိုမျိုးတွေ documentary တော်တော်များများကိုတောင်းတယ်နိုင်ငံကူးလက်မှတ်ထုတ်ဝေရေးဌာနကိုမေးမြန်းကြည့်ရမှာတော့ရုံးမှာလာပြီးတော့သဘောလို့သာသနာ့ဝင်ကြက်ရယ်လူရင်းရယ်အဲ့ဒီဟိုပေါ့သာသနာ့ရေးဝန်ကြီးဌာနကနေပြီးတော့ထောက်ခံတာပဲအဲ့ဒီဟာဒီကူပန်ရပါလိမ့်မယ်နိုင်ငံကူးလက်မှတ်ပြုလုပ်ရာတွင်ရိုးရိုးတာမန်လူများအနေဖြင့်အခွန်ကင်းရှင်းကြောင်းပုံစံဆက်ခွန်ပုံစံဆက်ကိုတကောင်စင်းမူရင်းမတ်ပုံတင်မူရင်းများပြတ်တရပြီးအနည်းဆုံးတစ်လခန့်ကြာမြင့်ပါတယ်အခုလိုမျိုးတင်းကျပ်မှုတွေပြုလုပ်လာတာကလည်း2000တန်ကတော့အရေးခင်းတဲ့ပတ်သက်နေတယ်လို့လည်းခုလိုမှတ်ချက်ပေးပါတယ်နိုင်ငံခြားပြန်လာတဲ့ရဟန်းတော်တွေဆိုရင်လည်းပဲသူတို့ရဲ့ bound data တွေအကုန်လုံးတောင်းထားတယ်တောင်းပြီးတော့တင်ထားတယ်အဲ့ဒါရဲ့ရည်ရွယ်ချက်ကဘာလဲဆိုလို့ချင်း2000လို့တန်ကအရေးခင်းမှုမျိုးဖြစ်ပေါ်လာမယ်ဆိုလို့ချင်းလာရပြည့်ရလွယ်ကူအောင်လို့ပေါ့နော်အိန္ဒိယနိုင်ငံတခုထဲမှာပင်လာရောက်ပညာသင်ယူနေတဲ့မြန်မာယဟန်တန်ဃာတော်ပေါင်း400ကျော်ရှိပြီးတီရီလင်ကာ၊ထိုင်း၊အင်္ဂလန်နဲ့အမေရိကန်နိုင်ငံတွေမှာလည်းရှိနေကြောင်းတင်ပြလိုက်ရပါတယ်ရှင်